ီတော်ဒီတော်နဲ့တော်ပြီးမှဘာမှမဖြစ်ဖြစ်ပြန်လာမယ်ဆိုတာကိုနင်းတကယ်ယုံလားငါစမှုယုံလားကိုယ်ကယုံကြည်မှုဆိုတာရှင်နေရလားညီတို့မျိုးကလူတွေကဘာလို့ပတ်စံကိုအဲ့လောက်နဲ့ကြာငါတို့စင်းရဲလို့ပတ်စံမရှိလို့ငါအမေလည်းသိကြငါတို့ကချက်ချင်းမြတ်တာဆိုကြားတာကြားဘူးလားတခါမှမခံလာဘူးငါနာငါကားလည်းမသိဘူးဂလုံးလည်းမသိဘူးမင်းကငါနေရလဲလာသေးတယ်ငါ့ဟိုလေအဲ့လိုဒေသမျိုးနဲ့လားဆက်ဆံနေရလားအောင်တန်းသာခိုးမင်းဟိုဘူးတဲ့ရှူလာရရောပါရောဘာရုံမဟုတ်ပါဘူးတာမန်ရုပ်တွေပေါ့ဘာဖြစ်လို့你老爷要这样我们也来无了啊。你。你来干。